ရန်ကုန်မန္တလေးယထာလမ်းပိုင်းနဲ့မန္တလေးမြကြီးနားယထာလမ်းပိုင်းတွေအဆင့်မြင့်ဖို့ဂျပန်နိုင်ငံအပီပီဆိုင်ရာပူပေါင်းဆောင်ရွက်ရေးအေဂျင်စီ JICA ထံကနေဂျပန်ရန်40.634ဘီလီယံနဲ့ကိုရီးယားနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်မှုပူပေါင်းဆောင်ရွက်မှုရန်ပုံငွေမှအမေရိကန်ဒေါ်လာ125တန်းချေယူရေးကိစ္စတွေကိုပြည်ထောင်စုလွှတ်တော်ကအတည်ပြုလိုက်ပါတယ်ငွေချေးယူခြင်းကိစ္စတွေနဲ့ပတ်သက်လို့မတ်လ26ရက်မှာကျင်းပတဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတန်းစင်မောင်ကရှင်းလင်းမှုတွေပြုလုပ်ပြီးနောက်လွှတ်တော်မှာမဲခွဲဆုံးဖြတ်မှုတွေပြုလုပ်ရမှာအတည်ပြုဖို့ဆုံးဖြတ်လိုက်တာပါရန်ကုန်မန္တလေးယထာလမ်းပိုင်းအဆင့်မြင့်တင်ခြင်းလုပ်ငန်းအတွက်ဂျပန်နိုင်ငံအပီပီဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီ JICA ထံမှဂျပန်ယန်40.634ဘီလီယံချေယူဆောင်ရွက်ရန်ကိစ္စနဲ့ပတ်သက်လို့ပြည်ထောင်စုဝန်ကြီးဦးတန်းစင်မောင်ကအခုလိုရှင်းလင်းခဲ့တာပါဒီရန်ကုန်မန္တလေးအဆင့်မြင့်တွေစီမံခန့်ဟာမဟာဗျူဟာမြောက်ဖြစ်ပြီးမပြီးမချင်းပြီးအောင်ကောင်းအောင်လုပ်ရမယ်ဟာဖြစ်ပါတယ်အဆင့်တက်ကရန်20ဘီလီယံယူခဲ့တယ်အဆင့်တက်တရဲ့နှစ်က25ဘီလီယံယူခဲ့တယ်24ဘီလီယံလောက်မသုံးရသေးဘူးသို့တော်လည်းပဲဒီနှစ်အတွင်းမှာခုနကပြောတဲ့လုပ်ငန်းတွေဟာအချိန်ဟုန်နဲ့လုပ်တဲ့အတွက်ကြောင့် 38.969 ဘီလီယံပေးချေရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဟာထပ်မံတောင်းခံတာဖြစ်ပါတယ်အဲ့ဒါကြောင့်မို့ဒီဟာကိုအလေးနဲ့စဉ်းစားထောက်ခံခွင့်ပြုပေးကြဖို့မေတ္တာရက်ခံပါတယ်အဆိုပါယထာလမ်းစီမံကိန်းမှာနှစ်ရှည်စီမံကိန်းဖြစ်ပြီးအဆိုရများအဆက်ဆက်လက်ဆင့်ကန်ဆောင်ရွက်ရမည်ဖြစ်ကြောင်း2023-2024 အထိမပြီးမချင်းပြီးအောင်ဆောင်ရွက်ရမည်ဖြစ်တဲ့အတွက်ကြောင့်လက်ဆင့်ကန်ဆောင်ရွက်ရမည်ဖြစ်ကြောင်းလည်းဝန်ကြီးဦးတန်းစင်မောင်ကပြောပါတယ်။ရန်ကုန်မန္တလေးယထာလမ်းပိုင်းကိုအဆင့်နှစ်ဆင့်ဖြင့်ရန်ကုန်တောင်ငူမန္တလေးဟူ၍ခွဲခြားဆောင်ရွက်လျက်ရှိကြောင်းစီမံကိန်းကြီးတစ်ခုလုံးအတွက်အမေရိကန်ဒေါ်လာ 2.498 ဘီလီယံနဲ့ညီမျှတဲ့ဂျပန်ယန် 292.96 ဘီလီယံဖြစ်ပြီးချင်းငွေစနစ်မှာချင်းငွေကိုတလုံးတစ်ခဲတည်းပေးခြင်းမဟုတ်ဘဲ PC ကုန်ကြားတလောက်သာအပိုင်းလိုက်အလွှာလိုက်ထုတ်ပေးတဲ့တိုင်းစလိုက်လုံးဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးကဆိုပါတယ်။မန္တလေးမြကြီးနားယထာလမ်းပိုင်းအဆင့်မြင့်တင်စီမံကိန်းအတွက်ကိုရီးယားနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်မှုပူးပေါင်းဆောင်ရွက်မှုရန်ပုံငွေမှအမေရိကန်ဒေါ်လာ125တန်းချေရီဆောင်ရွက်ဖို့နဲ့ပတ်သက်လို့တော့ပြည်ထောင်စုဝန်ကြီးဦးတန်းစင်မောင်ကအခုလိုရှင်းလင်းခဲ့ပါတယ်။အခုဆောင်ရွက်မဲ့ခက်ခဲတဲ့လမ်းပိုင်းနှစ်ခုကြောင့်ပဲကျွန်တော်တို့24နာရီအတွင်းမှာအများဆုံးသွားလာနိုင်တဲ့ယထာအရေအတွက် line capacity လို့ခေါ်ပါတယ်။အဲဒီ line capacity ဟာအရန်ကြက်ပြီးတော့တစ်နေ့မှာ20ဒဇင်းသာသွားနိုင်ပါတယ်။အဲဒီ20ဒဇင်းနဲ့ကျော်သွားခဲ့ရင်လူသေးရတွေလည်းအချိန်မှမှမကွန်ရထားတွေလည်းကြံ့ညာမှုတွေအများကြီးဖြစ်ပါတယ်။ဒါကြောင့်ကွန်ရထားစင်းရည်တွေဟာလိုအပ်သလောက်ပြည့်စွတ်နိုင်တာမဟုတ်ပါဘူး။ဒါကြောင့်ကျွန်တော်တို့ဟာဒီလမ်းတစ်ခုကိုကောင်းအောင်မဖြစ်မနေလုပ်ခဲ့ရင်ကွန်ရထားတွေပုံမိုးပြီးတော့ပြည့်စွတ်လာနိုင်မှာဖြစ်ကြောင်းရှင်းလင်းတင်ပြရပါတယ်အဆိုပါယထာလမ်းပိုင်းအဆင့်မြင့်တင်ခြင်းရည်ရွယ်ချက်မှာယထာပြည့်စွဲခြင်းရောချ၍ဘေးအန္တရာယ်ကင်းရှင်းစေခြင်းဖြင့်ခီးတဲ့နဲ့ကုန်စည်များပုံမှုတိုးမြင့်ပို့ဆောင်နိုင်ရန်မန္တလေးတိုင်းဒေသကြီးစကမ်းတိုင်းဒေသကြီးနဲ့ကချင်ပြည်နယ်တို့အကြားလမ်းပန်းဆက်သွယ်မှုတိုးမြင့်ကောင်းမွန်စေခြင်းဖြင့်နိုင်ငံရေးစီးပွားရေးလူမှုရေးကဏ္ဍအသီးသီးမှာပူးပေါင်းဆောင်ရွက်မှုတိုးမြင့်နိုင်စေရန်နဲ့ကိုရီးယားနိုင်ငံရဲ့အဆင့်မြင့်နည်းပညာများဖြင့်ဆောင်ရွက်မည်ဖြစ်ပြီးမြန်မာပြည်ထောင်ဝန်ထမ်းများအနေဖြင့်နည်းပညာလွှဲပြောင်းရရှိစေရန်တို့ချစ်ကြောင်းပြည်ထောင်စုဝန်ကြီးကပြောပါတယ်